ပရိသတ်များအားလုံးပဲမင်္ဂလာပါရှင်စတာချန်နယ်ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ်စတာချန်နယ်ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကတော့မင်္ဂလာရှိရတဲ့မွေးနေ့ရည်မြည်လေးမှာကိုချင်းခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆူမွန်တာတွေပြပေါ်လို့ရတဲ့အစီအစဉ်တွေပဲဖြစ်ပါတယ်ဒီနေ့ဇူလိုင်လ16ရက်နေ့ကတော့ခင်ဗျားမွန်ချ
ဆိုစာတီပဲဖြစ်ပြီးတော့အန်ဒီပညာအလုပ်တွေကိုအထက်တန်းကျောင်းသားဘွားတွေကမော်ရယ်အဖြစ်နဲ့စတင်လှူရှာခဲ့ပါတယ်အသက်20အရွယ်2009ခုနှစ်မှာတော့ရန်ဝေးမော်ရယ်အဖြစ်နဲ့တရားဝင်ပွဲဦးထွက်ခဲ့ပါတယ်မော်ရယ်လောကမှာနာမည်ရလာတာကြောင့်ကျော်ညာရီလက်ရဲ့ဂူခဲ့ရပြီးတော့တယောက်ဆောက်လိုင်းကိုအကူလာခဲ့ပါတယ်2007နှစ်မှာတရားဆောင်ပွဲဦးထွက်ခဲ့ပြီးမြန်မာနေရာတိမ်မရခဲ့ပါဘူး2013နှစ်မှာထရခဲ့တဲ့မင်းသားကြီးဂျန်တုန်ကန်ဒရိုက်တာရှင်ရဲ့အဲဂျန်တယ်မန်စ်ဒိုင်နတီမှာစပိုအဖြစ်နဲ့နေရာအတန်းသိရရှိခဲ့ပြီးတော့အစတင်ကြေကြားလာခဲ့ပါတယ်အဲဒီနှစ်ထဲမှာပဲတောင်ကိုရီးယားရဲ့အာမျိုးဆုံးဇလန်တွဲရီတက်ကတခုဖြစ်တဲ့ဒဲဟက်စ်မှာတော့စကန်အလီအဖြစ်နဲ့လီမီဟွန်နဲ့အပြိုင်ထက်မှန်ပါဝင်ခဲ့ပြီးတော့နောက်ပိုင်းမှာယုံတင်စကားကြီးအများပြတ်အဲဂူခဲ့ရပြီ
မြအလုပ်အားလုံးကိုရတန်လျရပါတယ်။အဲဒီအချိန်ကနေတနင်္လာကုသမှုရဲ့အစမပြတ်ပြုလုပ်ခဲ့ရပြီး2021 March 17မှာတော့ Alien ဆိုတဲ့ရုပ်ရှင်မှပြန်လည်ပေါင်းလည်လာမှာဖြစ်တယ်လို့ Wubin ရဲ့ Agency ကကြေညာသွားခဲ့ပါတယ်။ Wubin က2015မေလာရက်ကနာမည်ကြီးမင်းသမီးရှင်မယားနဲ့ချစ်သူတွေဖြစ်ခဲ့ပြီးတော့ကင်ဆာကုသမှုခံယူနေခြင်းတစ်လျှောက်လုံးမှာလည်းရှင်မယားက Wubin ကနေတက်ခွားမှမခွာဘဲနဲ့ပြုစုတောင်းလျှောက်ပေးခဲ့လူတွေပေါ်ကောင်တယောက်လည်းဖြစ်ပါတယ်။Happy birthday to you. Happy birthday to you. Happy birthday. Happy birthday. Happy birthday to you. Happy birthday, Parkin Wubin.အခုချိန်မှာတော့ကျင်းကျင်းမာမာနဲ့စကားရပြန်လည်ရိုက်ကူးရမှာဖြစ်တဲ့မင်းသားအကင်မူပင်တယောက်ဒီနေ့မှကြောက်ရတဲ့မွေးလေးကစပြီးတော့နောင်နေပေါင်းများစွာတိုင်အောင်ကျမ်းမာပြီးတော့အောင်မြင်တဲ့သရုပ်ဆောင်တယောက်အဖြစ်နဲ့ပြတည်နေပါစေလို့ Star Channel ကနေပြီးတော့အဆုမကောင်းတောင်းပေးလိုက်ပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးလေးစုမွန်လာပေးဖို့ရှင်နေဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသူရဲ့အမည်နေရက်လိပ်စာမွေးလေးရှင်ရဲ့အမည်နေရက်လိပ်စာအသံအလားတပုတ်၅ပုံနဲ့အတူ Star Channel Facebook Page Messenger မှာလာရောက်တောင်းဆိုနိုင်ပါတယ်။မွေးလေးစုမွန်လာကိုအချက်လက်ပြည့်စုံစွာနဲ့မွေးလေးမရောက်ခင်၃ရက်အလုံးကြိုတင်ပေးဖို့ကြားဖို့ကိုလည်းပရိသတ်တွေအားလုံးကိုမြေတည်းခံချင်ပါတယ်။ဒီနေ့မှာကြောက်ရတဲ့မွေးနေ့ရှင်နေ့အားလုံးပဲဒီနေ့မွေးနေ့ကစပြီးတော့နောင်လေးပေါင်းများစွာတန်အောင်ချစ်ရတဲ့မိသားစုတွေနဲ့ကျင်းကျင်းမာမာပျော်ပျော်ရွှင်နဲ့အမြဲဖြစ်ကံသွားနိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမကောင်တောင်းလိုက်ရပါရစေ။